ဒီမှာကျွန်တော်ပုတ်ချင်းလို့ရှိရင် CNC ဘေးကလို့ CNC စားစရာမလိုပဲနဲ့ဒါ IC ကိုဘယ်လိုခွာပြီးတော့ချိန်မလဲပေါ့နော်အဲ့လေးတစ်ချက်ပြောပြပေးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကအရင်ဆုံးဒီမှာဒါ17လိုတယ်ပေါ့နော်ဒီဒါ17လေးကဒီမှာထိတ်ကတော့ဒါအဲ့လိုမျိုးချွန်းနေရမယ်ပေါ့နော်ဒီဓာတ်လေးနဲ့ကျွန်တော်တို့ချိတ်ရှင်းမယ်ပေါ့နော်တော့ကချိတ်ကိုဒီမှာဓာတ်ကိုပလက်လန်ပြီးတော့မဟုတ်ပဲနဲ့ဒီမှာဒီလိုမောက်ပုံအတဲ့အတိုင်းပဲနော်တဲ့တိုင်းလေးပဲထိုးထိုးပြီးတော့ရှင်းသွားမယ်လေရတော့ဒါ340နော်300ဝန်းကျင်လောက်ဆိုရတယ်ပေါ့နော်ဒီမှာဒီလိုမျိုးလုပ်နေတဲ့အချိန်မှာကိုညာဘက်လက်ကဒီမှာချိတ်ကိုထိုးနေတဲ့ဒီအာယုံကပေါ့နော်အရန်ကိုဒါချိတ်ကအရန်ပြော့နေတဲ့အနေထားမျိုးဆိုရင်ဘယ်ဘက်ချမ်းအခန်းကိုဖဲဖဲပေးလိုက်ပေါ့နော်အရန်အခုထိုးထားရင်လည်းဒါဒမ်းမီတွေပါရင်တော့စဖြစ်သွားနိုင်တယ်နော်လုံလောက်တဲ့အပူလေးရရင်ဒီမှာချိတ်ကလည်းရှင်းလို့ရနေတယ်ဆိုတော့နော်ဒါဆိုရင်ဒီမှာချိတ်မော်ဒယ်မြင့်နေရပို့လွယ်တယ်နော်ဒါမော်ဒယ်နိတ်ကတော့နည်းနည်း give size ပေါ့ပြိုင်ပွဲမှာတုံးနေတဲ့ဒီဘုတ်တွေ15 Pro Max တို့ပါလို့ဆိုရင်တော့ပိုတော့လွယ်သေးတယ်နော်ခြေလေးဟိုဓာပြလေးနဲ့ထိုးရှင်းတာပါစပုံတစ်ခုနဲ့တစ်ခုကတော့ချိတ်တွေအနေထားတွေမတူကြဘူးပြီးရင်CD model တူရင်တော့မှချိတ်အနေထားမျိုးကနည်းနည်းမတူတာမျိုးရှိတယ်ကျွန်တော်တို့ဒီဖုန်းသုံးဆွဲသူဖုန်းသုံးဆွဲထားတာများမများအဲ့ပေါ်မူတည်ပြီးတော့လဲဒီဖုန်းကတက်တန်းကြလာတဲ့ဖုန်းဆိုရင်ချိတ်ကဒါနည်းနည်းဘာလို့ကောင်းတဲ့အနေထားမျိုးရှိရပေါ့နော်ဘုံကအစ်စ်ဆိုလို့ရှိရင်ချိတ်ကနည်းနည်းကတ်တယ်ပေါ့နော်ခွာလို့တိတ်ပြီးတော့မကောင်းလက်စိတ်ချိတ်တယ်ဘယ်မှာဘယ်လိုလုံးမျိုးတွေမှာတွေ့ရဆိုတော့ပါလုံးလို့ပါတော့အဲ့လိုအလုံးတွေဖြစ်ဟို error ဖြစ်လို့ IC တွေပါခွာရပြီဆိုရင်ဒါဒီချိတ်တွေကဘယ်လိုလက်လေးတွေဖြစ်ဒီမှာကိုဒီလိုမျိုးရှင်းလိုက်တဲ့ချိတ်ကအောက်အခြေကိုလည်းလုံးဝပြတ်နေရမယ်နော်ဒီအောက်ခြေကိုလည်းလုံးဝပြတ်နေရမယ်ဟိုလို့ပြောမလဲဆိုအပေါ်ရန်နေလေးလည်းလုံးလို့မရဘူးเนาะအောက်ခြေပြတ်မှဟိုဖြစ်မှာကျောင်းကတော့ဒီအချိန်မှာတော့ဟိုအတီမခွာသေးတဲ့အတွက်အပူလေးရရုံတော့ပဲဆိုတော့တရားသုံးအဆင်ပြေเนาะအသေးသုံးလေးရတယ်တော့ကောင်းမပြောင်းနေခွာတဲ့ဟာနဲ့ပဲတော့IC လေးတော့ဒီနားမှာအဲ့ဒါလေးမပိတ်အောင်ဒီဆက်ရတယ်နော်ခုလက်လေးကိုညီအောင်လို့အတန်းနဲ့ဖြစ်နေအောင်နော်အဲ့လိုပြီးပြီဆိုတာနဲ့ကျွန်တော်တို့က TUC လေးနည်းနည်းထည့်လိုက်ပါနော်ထည့်လိုက်တော့ရပါတယ်ထည့်လိုက်တော့နည်းနည်းပြုတ်အားကိုကောင်းလို့တန်စားတယ်နော်460လောက်နေပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒါ scope အောက်ကြီးမှာဖြစ်နေတယ်ပေါ့နော်အပြင်ကနေခွာတာပို့ပြီးတော့ကောင်းတယ်နော်တဲ့ခွာလိုက်ပေါ့နော်မခွာခင်မှာကျွန်တော်တို့ကဒီမှာနေရာရင်တော့ယူလိုက်ပေါ့နော်ဟိုကဘယ်နေရာကနေဟိုကဖြစ်မှာလဲဒီမှာဒီနားဆိုရင်ဒါဒီနားဆိုရင်မှာဒါတော့ဘုံနေရာလေးရှိတယ်နော်ဒီကနေထူချလိုက်ပြီအပြင်ကနေခွာတာပိုကောင်းတယ်နော်ဒါ scope အောက်မှာဖြစ်နော်โอเคဒီလိုမျိုးခွာချလိုက်ပြီဆိုရင်ဘာဖြစ်လဲဆိုတော့ဒီမှာခဲလုံးလေးတွေကအရင်အေးမပြောတဲ့အနေထားမျိုးနော်ဒီမှာ IC ပြက်လာပြဿနာမရှိဘူးနော်ဒါကကျွန်တော်တို့ IC သုံးပါမဟုတ်
နော်ဒီမှာခဲဆက်တွေပါတယ်ဒါနည်းနည်းနှုတ်တယ်ပေါ့နော်ဒီ cross 8တို့8ဆက်တို့ပါနော်ဒီဘက်နားလေးတွေကရန်ကြမ်းသွားပြီဆိုရင်ဒါ test မရတာလို့ဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့နည်းနည်းကြီးစိုက်ရမယ်အဲ့ဆိုလို့ရှိရင်ဒါကျွန်တော်တို့ CNC စားရမလို့တော့ပေါ့နော်ဒါခက်တဲ့ဟာလေးကိုလုပ်ပြပါပေါ့နော်ဟို model မြင့်ဖုန်းလေးဆိုလို့ရှိရင်ဒါတွဲထက်ပေါ့နော်ပို့ပြီးတော့တွဲသွားတယ် 11C တွေပေါ့နော်အကုန်လုံးပဲနော်ရင်ဆုံးလက်ချစ်ပြီးမှပေါ့လက်ချစ်ပြီးမှလုပ်ပေါ့နော်ဟိုကိုကဆေးပြပြီဆိုမှဘုတ်ကောင်သွားလို့တာအဆင်ပြေတယ်မဟုတ်လို့ရှိရင်မော်ရယ်မြင့်ဘုတ်တွေဆိုရင်နည်းနည်းစီးများလို့ဒီတော့နော်အဆင်ပြေကြပါစေ